အားလုံးကျေးဇူးတင်ပါတယ်ခင်ဗျာပျော်ရွှင်စရာကောင်းတဲ့ကနေ့ညလေးမှာကျွန်တော်တို့မိသားစုများကိုကျွန်တော်တို့ Five Star အဖွဲ့နှစ်ညတိုင်တိုင်ကျေးဇူးဆက်ဖြောပေးတင်ဆက်မှာပဲဖြစ်ပါတယ်ခင်ဗျာဒီနေ့ပထမညလေးမှာပိတ်သက်များပျော်ရွှင်ရင်မိုးခြင်းကိုအဓိကဦးစားပေးပြီးတော့ဖြောပေးတင်ဆက်ပေးမယ့်အစီအစဉ်ကတော့ Five Star ဖွဲ့အငိတ်ပွဲတော်ကြီးဖြင့်တင်ဆက်ပေးပါရစေခင်ဗျာ Five Star ဖွဲ့အငိတ်ပွဲတော်ကြီးမှာပျော်ရွှင်ရင်မိုးစေဖို့အတွက် Five Star ရဲ့ကျယ်ဝင်းများမှာတော့အောင်တော်မြောက်ရှုံးကျင်ဝက်ကြာစီအောင်မောမင်းမီကျော်လေးဝါဝါလိုက်မိသေးထိုင်ဂီတမှုအောင်ကိုတက်နေတူပျော်ရွှင်စရာကောင်းလာတဲ့အညစ်ပွဲတော်ကြီးကိုလည်းရေမောပျော်ရွှင်ဟာတိုက်ကြပါတော့ခင်ဗျာပါတော့လေကဲဒီမှာတော့လေးတချောင်းနဲ့အဲပိုင်ရှင်ပိုင်ရှင်ဘယ်နဲ့ပြောက်ကြလဲမသိဘူးအော်တိုကင်းနဲ့ကာဆာဗစ် and the or this you are and that မသိတော့ငားလေအောင်ပြောပြပါကဲအော်တိုကင်းပြောက်တဲ့လူမှာတစ်စိမ့်တော့တချောင်းကောက်ရတာပြောက်တဲ့လူဒီမှာဆက်စီယာနာမပေးထားမယ်ဆက်စီယာကြီးမှာတချောင်းပါဆိုင်ကတော့တချောင်းချကြပါဘူးရောက်ချိုးကိုလုံးမှာတက်ပြောက်လဲပါပါလေနော်ကြောက်ရတဲ့ပိုင်ရှင်ဒီတော့ကျွဲယူပြန်ခတ်တဲ့တော့ဘွယ်ယူပြန်မရောက်မင်းမေကျွဲပြန်မြောက်ယူပြန်တာဆိုင်ကယ်တော့ပါဗျာအိမ်တော့နှချောင်းပါပါလေကဲဆိုင်ကယ်တော့ဆိုင်ကယ်တော့မိုက်တဲ့ဒီကတည်းကတော့ဟောမိုက်တဲ့ကက်ကလေးနဲ့ပါအဲ့ဘသူတော့လဲဆိုင်ကယ်ပျောက်တဲ့လူများဒီမှာလာယူပါတော့အနောက်မှာနော်မိုက်တဲ့ကက်နဲ့ဆိုင်ကယ်ပျောက်တဲ့လူများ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 ဟိုမှာဟိုဆက်စရာပဲသွားပြထားလိုက်တကယ်ဆက်စရာဆက်စရာလာယူလဲလူလာယူလဲလူဆိုင်ကနေလာရွေးပါဟောတကယ်လို့လာမရွေးဘူးဆိုရင်ဒီတော့နဲ့ကျွန်တော်ဆိုင်ကတစည်းရောက်အောင်သွားရှာပြီးတော့ဘုန်းကြီးကြောင့်ပြည့်နေတာကောင်းပါဗျာဘုန်းကြီးကြောင့်တရုတ်ဘင်းနေလက်မခံဘူးတဲ့ပြန်တော့ဆက်စရာပေးထားလိုက်တိမ်ပေါင်း1000ခွဲပေါက်တဲ့ဆရာတော်ကဟောဆက်စရာဒီမှာကြာကြာမေးကြည့်လိုက်တော့ဆရာတော်မှာစိတ်မချမ်းသာခေါင်းများရှုံးရင်ကျွန်တော်ဆက်စရာစီမှာပေးထားတာဆိုင်ကနှစ်စီးနော်တော့နှစ်ချောင်းလူဝင်နေဆိုင်လေတစည်းရဲ့လို့ပါဟောအိမ်တော့လားဘာတော့လားမသိနော်ဆိုင်ကယ်တော့အမလာယူကြတာနော်ချမူစာကတ်တဲ့တော့ငါဘာငါခတ်တော့ပွဲထွက်နေနေနောက်ကြပါတာတောင်းပါဟုတ်ကဲ့နောက်မှကျွန်တော်ကိုယ်တိုင်မဲ့စင်ဝင်ကြလောက်ပြီးတော့ချွေးတော်ထွက်တယ်ကွာမနေ့ပဲညာရင်ကျွန်တော်တို့ပွဲကို6နာရီထွက်မယ်ဟုတ်ကဲ့6နာရီခွဲရင်သိမ်းမယ်အဲ့နေမိမပွဲမို့လို့စောကြီးသိမ်းရငါမိမပွဲလို့ပွဲမို့လို့ဒီချိန်သိမ်းတာနေမိမဆိုမိုးလင်းမယ်叫来约，叫来约，叫来约。哦嘛，都是呀，棉毛袄吧。叫下他叫来约的。棉毛袄吧，叫人家约你了，就那种。我不领辛苦，辛苦。哦，辛苦。棉毛袄吧，啊，第一车，别个的第一脚啊。到时候就那种，老老你呀了，不会来的什么门啊？辛苦叫人家多，公司的路苗，公交坐的哈，别个呢，就那种阿龙金子。好的。不露金子，不露金子。我也在呢，我没露呀嘛。辛苦。ဆိုင်ကိုကျောင်းညာကတော့ကျွန်တော်တို့ပေးမထားတယ်ဒါပေမဲ့ကျောင်းညာပေးပါမယ်နောက်လာပေးရင်လည်းပေးအောင်လို့ကျောင်းရဝေးရနေမှာလည်းအားပေးရတဲ့ပေးတဲ့များကိုကျေးဇူးကြားရစ်တင်ပါတယ်ဟုတ်ကဲ့နော်ဟုတ်ကဲ့ဗျာနှစ်ညဆိုတော့ကအေးရောအေးစေးလို့လို့ရတာဟုတ်နှစ်ညဆိုတော့အားပါရတင်ဆက်ရတယ်ရဝေးရောကတုံးလည်းမရှိတော့ဘူးဘယ်ရောဘာဖြစ်လို့လဲဆိုတော့မနေပြီရောအေးရောကျွန်တော်တို့ကပြတဲ့နေရာမှာဘာဖြစ်လို့နောက်ချက်နေရလဲ။မင်းတည့်ရတယ်ငါ့ကိုဘာလို့ရိုက်ကြလို့။ဘယ်ချင်းသေးလို့စောက်နေရ။အချင်းသုံးဘုတ်ကကဘာမကျေဆိုရင်သိမ့်မယ်။ကဘာမကျေညမာမဟုတ်လေ။ရောက်လေ။ပြန်ညလေပြန်ညလေပြန်ပါလို့လေ။ပြန်ပါလေ။ပြန်ပါလေ။ပြန်ညလေပြန်ညလေပြန်ညလို့ဗျာ။အာအချက်ရိုက်ကြလေ။တုတ်တင်မြလွင်လာလား။အဲ့တော့အဘာရိယကမယ်။မင်းမီဘဝလိုင်းမိသေးထိုက် Five Star နဲ့ဟုတ်ကဲ့အဘာတရမလက်ပံငါညကြလို့ရှိရင်ကျွန်တော်တို့ဒီမှာနည်းနည်းထူးဆန်းကြောင်လှုပ်ထားမယ်ဒီမှာ LED ရှိမှာပဲဒီမှာ LED ကြောင်ပုတ်ထောင်ထားပေးမယ် LED အခုမဝယ်ရသေးဘူးသူမိမ့်မနဲ့ကျွန်တော်နဲ့ညပြီးမှဝယ်ရမှာ
အမေပါစောက်တလွဲတွေပြောနေအဲလီလီမှမရှိရင်နောက်ကဘနာကြီးဘုံကြီးနဲ့အဲလီလီဒီမဝနိုင်သေးဘူးသူ့မှာစာရေးပြီးအတောင်းခံတော့သိန်းလုံးအောင်တွေရော150တွေ300တွေစိတ်ညစ်နေလားတော့ကြဖုံးနေနဲ့ပို့လိုက်စာရင်းနဲ့ပို့လိုက်အမေလားဘုံကြီးကခုန900ပြောတယ်တခါကြီးရဲတဲ့ကျုပ်ကသိန်း1000ကျွဲမပေါက်ရှင်တော့ဘူးတဲ့ဘုံကမပေါက်ရှင်တော့လည်းမရဘူးလို့ဟုတ်ကဲ့ဘာလို့ဘာဖြစ်လို့ဆိုတော့ तू ကဟိုဘွားတွေကသူများဟိုကူညီခဲ့တဲ့လူဆိုတော့အကူညီကြသူ့ကပတ်စံတန်းရရလဲရရောတန်းပြီးတော့မတိတယ်လူရောတိရဲ့လူရောပဇံအကျွေးတောင်းသူလို့လာတောင်းနေတာမဟုတ်တော့မတိမယ်ဆရာတော်ပဲချီးတာတလို့လို့မတိဆရာတော်ချီးတာထားပါကိုကျင်ဝဲချီးစားဘယ်လိုလုပ်မလဲဟုတ်လားမဟုတ်တော့ပရိဒါချီးတာလေကောင်းမှုကိုပဲလုပ်လို့ပါကောင်းမှုလုပ်တဲ့ခါမှလည်းအနောက်ချက်ဆိုတာရှိပါဟာလူတိုင်းလူတိုင်းကဒါကောင်းမှုကိုပဲလုပ်လို့ပေါ့နော်ဘာပဲလုပ်လို့ပါပဲခင်ဗျာကောင်းတာလုပ်လို့လည်းစိတ်ချမ်းသာလိမ့်မယ်လို့မထင်လိုက်ပါနဲ့အဖြတ်သမားတွေဆိုတာရှိပါဟုတ်တယ်အဖြတ်သမားမင်းနေတာရောက်ဒီဝရက်ပေါ့နော်อืมအဖြစ်အမောက်လုပ်ငန်းတွေရှိရဲ့မလိုလားတဲ့ဥစ္စာတွေမပြောနဲ့လေဟုတ်ကဲ့တို့ပွဲပဲကမယ်မင်းကလည်းလည်းစားရတာနဲ့ဘူးမသိဘာမသိတော့ဝဲလာအောင်ညောင်ဆုံးရင်ဟိုကြာကြည့်လဲမေးပါဦးဟိုဘက်ဘွားသားလားလို့ကဲတော့အရေးကသုံးဖို့ကမိသားသွားတော့တယ်လေကမယ်အဝေးကြီးကလာပြေးတယ်လည်းပြေးအာနာစရာကောင်းတယ်ဟိုနောက်ဘက်မှာလှုပ်စရာတွေလည်းအများကြီးရှိသေးတယ်ကျွန်တော်တို့ဒီအာနာစရာကောင်းရင်ပြန်လွတ်လိုက်လေနင်တမင်းကျွတ်မလို့လားဘာလို့အတင်းတွေပြန်လွတ်နေတာလဲဒီညဆိုရင်ကျွန်တော်တို့ဒါအမှန်တကယ်ဆိုပွဲကိုကျွန်တော်စောစော၈နာရီထိုးတော့ထွက်ရမှာဟုတ်ကဲ့နောက်က10လေးရမပြီးတော့ကျွန်တော်တို့ကိုယ်တိုင်ဝိုင်းလို့ကျွန်တော်ဟိုမြောက်ဆုံးတော့တော်တော်ပြင်းပန်းသွားတယ်ဟုတ်ကဲ့တိုင်းနေစသူတယောက်သူကိုတယောက်ထက်လွတ်တာနော်မြောက်ဆုံးတော့တော်တော်ဟုတ်လားဆက်ဆက်စီကိုကျွန်တော်တို့လည်းထမ်းလာအခုစဉ်းစားရုံလာမင်းစင်မထမ်းမှလည်းကွာကျွဲကိုအရင်ထမ်းကြည့်ပါဦးမြောက်ကစင်ထမ်းတာကြားဘူးလားแกไม่จาบูเดเนเมลีเนี่ยตล่ะแกซ่ามะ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 เปียวๆชุติเมจนเราอิงงั้นยောက်ตาผิดแต่ด้วยอารมณ์ออร่าฤทธิ์ปุราฤทธิ์เนเน่တော့น้าလို့ရပါပြီไก่ๆๆๆอิงงั้นဆိုတော့ยีเสียหาตะเป็ดลงนี่น้าตาออกมาผิดแต่ด้วยอ้าวมาเลยอีโก้ฤทธิ์ใส่ชูคนน่ะคลีมาเลย2หยกสู่พี่แต่คําบาฮีอ่ะลุบอยู่อ่ะกูจนเราอิงจ่าเอลีหลูฤทธิ์น้าตาออกมาเป็ดลงยีม้อเมย์ဆိုတဲ့စကားကိုကျွန်တော်ม้อตาကိုဖြုတ်เมย์ยียียะเมย์ม้อเลยဆိုမကောနင်းနင်းတော့ပင်ကောင်းမမှုတော့ကြည့်ကဲနာမည်ပြရပါပြီဒီလားပါလေကြမြောင်မွေးတီတဲ့မွေးနေဟာဆော်ရင်ဒီကျလို့နေတတ်မဟုတ်ဘူးကွာတကောင်းလုံးသဖြင့်နေဖြူနေလို့ဒီကောင်ဆွေးဆိုးတာလူကလားအရက်ကတာနှစ်ပေတလက်မှမပြည့်တာသဖြင့်ကဖြူနေတာတကောင်းလုံးပဲဟောလောကမှာပုထုဇဉ်မရှိပါတော့ရှေတုဇဉ်မရှိပါဘူးနော်ဟုတ်တာဟောတာအဲ့ဒါငါတို့နာတယ်ဟောပုသူဇနောအုံမတကောဆိုတာပုတဲ့လူရဲ့အယူတဲ့အဲ့ပုတဲ့လူထူတာတဲ့အုံမနဲ့အုံမကြီးရဲ့သခေါ်ကြီးနဲ့တဲ့နေတာပုတဲ့လူအုံမကြီးရဲ့သခေါ်ကဲကဲစမယ်ဗျာမိသားစုမြန်အလုံးရှင်းတော့ပါပါတယ်ကျွန်တော်ပုပ္ပတိတိမြို့နယ်မှာရှိတဲ့ကျွန်တော်တို့ရဲ့ဖြစ်တဲ့ပိဒတ်တွေရှူးရှူးပေါက်နေတဲ့လူတွေလည်းပြန်လာလို့အောင်ကျွန်တော်စကားပြောနေပြီငိမ့်နေပြီဟိုမကြီးရှူးရှူးပေါက်ပြန်လာပြီโอเคဟိုမကြီးနောက်သွားမယ်ဆိုအပြင်မသွားနဲ့တော့ရှူးပေါက်ရှင်းပြီအော်အသေးတော့ပေါက်တာလားကျွန်တော်ပြောပါမယ်ကျွန်တော်မသေးဘူးပါလေဆိုရမပြောဘူးမလေတကယ်ပြောတာကျွန်တော်တော့ပေါက်နေတာမကျွန်တော်မသေးဘူးပါဒီမှာလေမာကြီးမာခိုင်းလေးနဲ့ဟောပေါက်ပေးရမယ်မပေါက်ပါနဲ့ဗျာပေါက်ချင်တဲ့သေးတော့လန့်သွားမယ်မကဲကဲကဲအဲ့တော့စပြီဆိုဖိုက်စတားရေလို့ဖြစ်လာတဲ့တိုင်းနယ်စောင်းလေးနဲ့ဒီညီကန်းကိုစဖွင့်ပေးရစေခင်ဗျအားလုံးလက်ခုပ်တာလက်ခုပ်တာဝင်းလုံးကြပြပြဦးခင်ဗျဟေးဟေးဒီတော့ကျွန်တော်ချစ်တဲ့ပေးတယ်Oh oh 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 မဲမဲနဲ့ပြဲပြဲနဲ့တဲ့အိုးခင်ကျွန်တော်မြင်လာကြည်လိုက်ပါရမ်းလာတဲ့တော်ရဲ့ဝက်မြင်လာနှခမ်းကတော့ယူတူတူနဲ့စပ်ပေါ့စပ်ပေါ့ပြေဟောမယ်ဒီလိုစီမျက်နာလေးဟာဘာဖြစ်လဲပြောစမ်းပြည်ပြည်ဦးလို့တကယ်လားပေချာကြည့်ပါစောက်ပြူတနာယူတဲ့နာဘူးတကယ်ချောလာကျွန်တော်ပဲမြောက်ကိုလေးနေတူးလို့ထင်နေတာဘူးမမအစင်ပြေတဲ့ဗျာခရီးမော်တင်နာမြောက်ဝါတူတပြိုင်နဲ့နေမြောက်အောက်တော်ဘူးတာမင်းတကုံးမှဘူးမပြောပါဟိတ်ကော तू
ha nga ko ji le kwa tu mai ma ni la ma ti ang bu ni da ha ha nga ko phon ji yang e phon ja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  e yo gong ti wa ang ta phon ji yang phon ja phon ja phon ja ang ta phon ji yang phon ja phon ja phon ja ang ta phon ji yang phon ja phon ja phon ja ji wei tin ji yang pi ja phon ja pi piao ma ni le ha piao na mai ma la อตุเพียงเปียงน่ะเอ้ากะเพียงแม้อีเลยไปไล่ๆล่ะไม่เพลไล่ซะไม่มาส่งน่ะไม่กว่าอ๋อเนี่ยมาเลิกป่ะนะกว่าเสียเราป่วยมาเป้ไปเลยมาเป้ติดต้มมาเป้ติดต้มมาเป้เสียเราพยายามเนี่ยลูกจีเนี่ยอ้าลูกก็รอดว่าดิหนี้ทีเจี้ยนนี่ลาแม่หนี้ทีเจี้ยนนี่งาล้อมมาบ้าดิตะนิดสาปี้ออก ต่อมาเนี่ยโดนน่ะมั้ยอะยินนี่ตีนี่เลยเนี่ยเสร็จแล้วเสร็จแล้วฮะเสร็จแล้วล่ะอ้องโตเหี่ยวชุบเสร็จแล้วเสร็จแล้วเนี่ยอกูก็ไม่อะแท้กัญญาเล็กก็บดุงาไม่มาจิ๋นเว่ลีอ้าวบงดาลิงดาอาเมจอลียาเมจากาสเตียมโคโจโคชาเฮโซไรเนี่ยก็ได้ส่งยูยี่บ่าวะ เมรัจจาติโหตะแกก็จริงตะแกไม่ต้องไปอ่ะต่อไปมั้ยเฮ้ยอาเมจลียากินเวปิญญาล่ะยาสินละเกบาตะญาลงบ่ลงมั้ยกุปี้มาไม่มุโลไม่อยู่มะเสียก่มไม่ยอมบ่กูแกไม่อยู่อ้องตัวมะน้องเนกว่า อกูก็มากเมเตไทฮะบะโลเมเตไทเหี่ยวชุบเมเตไทซัวรออภีก็รออเมียใจเดกว่าบะเมล่ะอะเลมาตะบุยซวยไล่กูตัวยีแกใจกูเอ็มลี ไก่นี่ไก่เนี่ยเลี้ยงเนี่ยเปลี่ยนเลยหรอบ่ฮู้บ่เนี่ยเหมี่ยวเปลี่ยนเลยล่ะเหมี่ยวเปลี่ยนเพล่ะนี่เพล่ะเมนมี่โอขึ้นนี่ล่ะบ่าเลยเฮ้ยมีไฟสไตล์นี่ไงติดจังซัมติงวิซาซัมติงวิซามีมันว่าวิชานี่เนี่ยซัมติงเตเนี่ย ไปเดินไปเดินแล้วอีเดินเนี่ยมีมาหายาสวยสิไต่สวยที่บ้านดูแต่เกียร์ตาบ้านดูแต่เกียร์ตาจะตีมิงลาบ้างต้องเล่นดีใจตามาที่นั่งไม่ติดเท้าเพลย์คนนี้ยังเป็นไฟสายเงาบ้างไฟสายเงาบ้างที่เส้นยังสายอยู่ ไปตานีน้องยาโรสวนสองเกียร์สวนเจ้าเววินวาวาสิสิติเกลิงชายักจ้ามาลาไก่กาไก่โยได้เมไฟสตาร์ที่ลูกแต่ละสิลีลาเข้าตัวที่สุดตานีน้องยาโรสวนสองเกียร์สวนเจ้าเววินวาวาสิสิติเกลิงชายักจ้ามาลาไก่กาสิสิติเมไฟสตาร์ ที่ดูแค่มาสิลีลาเข้าตัวยาตาส่งเลยบุญเดวินามจวนนานาก็อุทิศละคาถาชีวิตเวลาเนี่ย
ไฟสตาร์เอ๊ะไฟสตาร์ลูกระดับไหนเนี่ยไฟสุปเปอร์สตาร์หมอชิเฮลโลออซาเฮ้กะละมาเนี่ยว่ามาท้ายนี่อ๋อชิงกงนี่มันนั้นเว้ยเฮ้ลาบิมีเซ่แท้มีนมีเตี่ยวกว่ากาจ่ออ๋อหยอกกว่ากาละมาเปียอยู่เปลี่ยนกูจิวะกูจิวะลาบิเอาบิเอ้เตชาจิดาเอามากระโดงนี่เนี่ยโหอ่ะเมียนว้าวเว้ยจ่าละ เจ้าตะกองเนี่ยกว่าอ๋อฮะเจ้าตะกองเนี่ยเหมี่ยวกว่าฮะเตยจีนซุเหมี่ยวกว่าเลยขว่าเลยกว่าฮะฮะฮะทีแล้วดองกว่าพี่นี่งาดีบ่ได้ฉันเอาทองไปอ่ะมะล่ะดีเหมี่ยวปูลีเหมี่ยวพี่นี่แล้วไม่ถูกเฮ้ยเหรอเฮ้ยเหรอแพ้แล้วจีนกุ้ยหลุดอ๋อกว่าสอกกว่าแพ้ใหญ่เลยลูกฮะฮะนี่ไม่รู้มีลูกกองแล้วมากองแล้วไม่ถูกไม่ถูกหรอกเฮ้ยกว่าไม่รู้หรอกหาไม่เลยหรอกโอเคกว่าอ๋อมาเลวดาดิกว่าอ
ော်လေမင်းလည်းလွတ်တော်လေကွာမင်းတို့ကွာလူလို့နားမလဲဘူးငါပြောလူလို့နားမလဲဘူးလူလို့နားမလဲဘူးမင်းတို့ကျမနေ့ကလူမဲရှင်းမှာလာပြီးတော့ဟမဟုတ်လူကြီးရှင်းမှာလူကြီးရှင်းမှာနေတော့မသိဘူးဗျငါပြောတာမင်းတရားလို့လားမင်းစဉ်းစားကြည့်အောင်အဲ့ငါပြောတာငါကြည့်နေတာအော်မဟုတ်မင်းဘယ်လိုလုပ်မလဲအတင်းလုပ်နေတာလေမင်းကငါပြောတာတခြားလားလားပြောရတာမဟုတ်ရည်စရာလောက်တာမဟုတ်ဘူးဟုတ်ကဲ့သူပြောင်းတကယ်ကြီးဖြစ်နေဒီတော့လေကော်မန်လေးရကြာလဲကြာဒီကောင်ဒီလိုရင်တင်းပက်လာဟဲ့ကျွန်တော်ရင်းလဲမှာမပြောပြနဲ့အကုန်မြင်နဲ့အကုန်မြင်နဲ့ဒီတော့လောတာကွာအပြိုလေးမင်းတို့ကောင်နေရကွာအပြိုလေးကွာရှက်တက်တယ်ကွာဟုတ်တာပဲပရိသတ်နဲ့မင်းနားလေမင်းတို့ဓာတ်လောက်ကလေးဖက်လိုက်တာကိုဘယ်လောက်ချက်တယ်အောင်မင်းအကူကမင်းကအကူမင်းသမီးကရှက်တယ်တာပြောတယ်ဘသူဖက်ဖက်ငိမ့်ခံနေတာဟာမဟုတ်ဘူးလေမဟုတ်ဘူးလေဒါအလုတ်ကဘောအလုတ်ကဘောလေမျက်နာလည်းမပြက်ဘူးဘောမတီဗီကြည့်လည်းပြေးလိုက်တာကဲမင်းတို့မင်းတို့မင်းလာပြအောင်မလို့လားဘောမလေးရင်ထဲမကောင်းဘူးလားဟာတွားတွားဟောမပွားငါပြောနေတယ်ဟုတ်တာပဲတွားလို့ပြောမင်းတို့ကလေဒေါ်လာပြည့်ပြီဆိုပေးသွားဒေါ်လာပြတာပေါ့ဟုတ်လားပေးဟုတ်လားပေးနော်ကမလေးနာဦးမခင်နော်စကားပြောတာကြီးဝေးပြောကပ်ပြီးရိုးရိုးမနေဘူးညီမလေးကအရင်အဖြစ်တည်းကတေသွားမယ်တော့မင်းတို့မလုံးနဲ့တော့မလုံးနဲ့တော့ငါကပ်မှာတော့မင်းတို့ဟာအဲ့ဒါလုံးဝမကြိုက်ဘူးနော်မကြိုက်တာမကြိုက်တာမဟုတ်ဘူးနင်ကတော်တော်များဝိုင်းနင်ကပါနဲ့လည်းမျက်နှာမပြတ်ဘူးပတ်လည်းမျက်နှာမပြတ်ဘူးပင်ရိုက်တော့ရိုက်ရပါကွာ။အတကားကြောလောတာကွာ။ပြင်ရိုက်တယ်ဗော။မင်းတို့မင်းတို့ချိနေတာ။အပြိုလေးကွာ။ပရိသတ်ရှင်ကဒီပိုင်းတော့ကွာဖေကိုရိုက်ခဲ့တာ။ဘယ်လိုချက်ပေါ်ကောင်းလဲ။ဖေကိုရိုက်လို့တဲ့ပတ်စံလာသူ။ဖေကိုရိုက်တာတထောင်ရတယ်။နောက်စေကျဲလောက်ရရင်တထောင်ရအောင်။ဘယ်လဲကွာ။အောင်မင်းတို့ကြတာလက်ကင်နေ။ဟိုလက်မဲကြတာယွန်လို့တဲ့။ဖေရောက်။ဒီကောင်းတဲ့အောင်ငါဆုံးမနေတာကွာ။တကားမရိုက်နဲ့။အားလုံးကြတော့တထောင်ပေးပြီလက်မကင်ဘူးချောကလေးလေးမင်းလေးကြတော့တထောင်ပေးပြီလက်ကင်ရတယ်ကဗျာစဉ်းစားချင်းမင်းလေးအဲ့ကလေးတောက်ချရလေငါတောက်ချတိုင်းပဲအားကြတော့ခွဲမပေးဘူးမင်းတို့ကရှောက်ပြောနေတာ။ရောက်ရှောက်တာအလုတ်သဘောရမိသားစုတော့ကျွန်တော်ဂျူးသားအလုတ်အလုတ်သဘောမင်းသမီးမို့ဒီဘိုင်းနဲ့ဒီလိုရိုက်တာလေမင်းသမီးဖင်းကြီးကိုရိုက်တာ။အော်ဖင်းနဲ့ခုံးနဲ့မှားသွားတာကွာ။အလုတ်သဘောရပါကျွန်တော်အလုတ်သဘောရလောက်တာတကယ်ပြောတာကျိုးသားတာအကုန်သိတယ်မြောက်ရှင်ဘယ်တော့မှမင်းသမီးမရှိဘူးအလကားကြလည်းမရှိဘူးမင်းသမီးယူမှာပတ်စံရမှာပေါ့မိသက်တက်ကမြောက်ရှင်ရဲ့ကိုကိုကြီးကိုလူချင်းလို့ပါကိုကြီးကျွန်တော်တို့ဝင်ပြဆိုကန့်ထုတ်မှာကျွန်တော်ကအမှန်ပါမင်းသမီးယူမှာကောင်းတာလေပတ်စံရဟုတ်ပါဘူးမင်းသမီး
ပတ်ဆိုင်ရတယ်အင်းတညာလုံးကအင်းကတယ်တညာလုံးကမိုးသူလည်းကမင်းလည်းကလည်းကျွန်တော်လည်းအိပ်ပျော်အိပ်ပြီးရတယ်အရောက်ပြီနာနာ3နာရီအေးကိုမပြောင်းအိပ်ပျော်အေးသူလည်းအိပ်တယ်လေသူလည်းပြောကိုလည်းအိပ်ပျော်အေးလေကဲမမဟပ်ဘာစကားပြောနေတာမဟုတ်မင်းစကားကိုမရှင်းတာငါတို့တွေမဟုတ်ပြောတော့ငါပြိတ္တပါမရှင်းတာဟုတ်ရှင်းရှင်းမပြောခင်ဗျားတို့မိမတို့ကြုံမပြောဘူးခင်ဗျားတို့မိမတွေတကယ်လွတ်လွတ်ပြတယ်လွတ်ပါတော့ပြောဆုံးကျွန်တော်တို့မင်းသမီးမယူဘူးအေးဘာဖြစ်လို့လဲသူလည်းကကိုလည်းကတညာလုံးကတယ်လေသူလည်းကမင်းလည်းကလေငါသိတယ်လေသူလည်းပြိုင်ပြီးအိပ်ပျော်အိပ်လေပြိုင်ပြီးအိပ်ပျော်အိပ်လေကဲမာဟေးမာဘာကိုင်းတာဘာအိပ်လေအဲအိပ်လေသူလည်းအိပ်ပျော်ငါလည်းအိပ်ပျော်ပါအေးတိုင်မာမင်းစီးလေးပါလေအောက်နဲ့အချိန်မထအောင်လားကျွန်တော်ကအိပ်ပြင်းတကြိုးတယ်ဟုတ်မင်းအဲဒီကောင်တော့နဲ့မင်းသမီးကြတော့လူရှင်တော်ကိုယူရမှာဗျာဘာဖြစ်လို့ဘာဖြစ်လို့တကယ်မင်းသမီးကလူရှင်တော်ကိုယူရမှာဘာဖြစ်လို့လဲဆိုဟိုမှာညှိနေတယ်ဂျာတိရေဂျာတိရေဒီပေါ်မှာမညှိနဲ့ပြီးမှငါဟိုလမ်းတော်မှာလိုက်ရှာပေးမယ်လားမင်းတို့ကဒီမင်းသမီးကြောင့်ပြဿနာတက်နေတာဟမ်ဟုတ်လားမင်းတို့မင်းသမီးကိုဗာမြန်ဆုတ်ခေါ်သွားနေနဲ့ရမလားလို့ခေါ်ွားကြည့်ရလေနော်ကာလာသားတွေကြီးပဲအေးကာလာသားစီပဲခေါ်တာတယောက်မှလည်းခရီးမဆိုင်ဘူးသူတို့ကမင်းတို့ဘာပဲပြောပြောရအဲတကယ်ပြောတာပါမင်းတို့ကိုကျွန်းဝဲမိန်းမကိုအတုယူတဲ့ကိုကျွန်းဝဲမိန်းမကိုအတုယူတဲ့ဟုတ်ကဲ့ကိုကျွန်းဝဲမိန်းမအတုဝဲဟဲ့နည်းလာပြီးနည်းတဲ့ဆီလီကွန်မဟုတ်ဘူးဖင်းရကြီးဖြစ်ရဟုတ်တယ်နေလို့မင်းသမီးဘယ်လောက်ကကောင်းတယ်ပြောကိုကျုံကမိန်းမကိုရှာတွေ့တာလည်းတော့မမိဘူးဟုတ်တယ်ဟာမင်းကိုကျုံကစိုးရိမ်တယ်မင်းသူမိန်းမကတကယ်စီးဝါးချတာကောင်းတာမင်းကဘယ်လောက်တော့သိလို့ဟာမင်းကလည်းသူနဲ့ငါနဲ့အင်းချင်းကဟိုဘက်တိုက်ဒီဘက်တိုက်ဟုတ်ပါဘူးခုတိုက်မှုန်ရင်တော့သူနဲ့ငါနဲ့တရက်ကွက်တယ်လေမိုးကောင်းမှနေတာဟုတ်ပါဘယ်လောက်သိလို့ပြောဟာသူမိန်းမဟမ်နော်အကျော်ရောင်းတာဟုတ်လားဘယ်နဲ့၄-၅ခုထည့်တော့ဟမ်အဲ့နဲ့မိုးလည်းတော့ညနေပြန်လာမယ်၄-၅ရှစ်တော့ရှင်းတော့အင်းမင်းကအံ့ဩနေလားဟိုနေ့တည်းကကြံခဲ့တဲ့အကျွေးတွေအကုန်တောင်းလာခဲ့တာအကျွေးတွေ10ရက်လောက်ကြီးပြီးချလာတာအဲ့ဒါတောင်းလာဟိုအကျွေးတွေတောင်းလာတာပြောတော့ကွာမင်းကလည်း10ရက်လောက်ရှိတာတော့နှပန်းပေါ်ရှုပ်နေတာကျောမှာလည်းအင်းကြီးမှာဖုတ်တည်နေအင်းမှာဖုတ်တည်နေဩမင်းကလည်းလမ်းသွားလမ်းလာနေဈေးထဲမှာဖုန်နေပြီပဲလေအဲ့နေရာတနေကုန်နေဘူးပါလေပြသွားပြလာတော့ဖုန်နေတော့ပြင်မှာပေါ့ကွာမင်းဒါလေးရတော့မင်းဖုန်ပြတာပြတာကွာစပင်းလေးကပြီလို့ပွာရတယ်စပင်းလေးကပြီလာတယ်ဟုတ်ပါတယ်ဟဲ့ခေါင်းမူးနဲ့တင်ရောင်းရတယ်ခြားလိုက်ဝယ်တဲ့လူရှိလိုက်ခြားလိုက်ပြန်တင်လိုက်ဒီစပင်းမပြီပဲနေတော့ဘလားကွာအိမ်မှာတသက်ရပြီးသွားတာလေဝယ်တဲ့လူရှင်ခြားဟုတ်တယ်လေမင်းရတော့ဝယ်တဲ့လူခြားတာထားတော့ပြင်လိုက်ခြားလိုက်ထားလိုက်ပါဟမ်တဏ္ဍာခါးလေးလည်းပြက်လို့ဘူးလေတဏ္ဍာခါးလေးလည်းပြက်နေလို့ကလေးနေဘူးတော့ကွာချွေးချွတ်တော့ပြက်တာဗောကွာမင်းကလေချွေးချွတ်တာလीမစင်းသားကြံတဏ္ဍာကပြက်တာဗောကွာချွေးချွတ်လို့ပြက်တာလေချွေးချွတ်လို့ပြက်တာပြက်တာပြန်လာတော့မောတယ်ကျတော့ဟိုက်ထုံးပြီးမောနေတယ်သိကျင်တာလားဟာသိကျင်တာလားသိရအောင်အေးကာလာသား10ရောက်နဲ့ဟာတမလိုက်တာအဲ့လိုကျန်လားဖာကန်လာလားဖာကန်လာလားသိလားကျွန်တော်မသိကြုံဆောင်နေတာအမေမင်းတည်းဘာလုပ်လဲမခင်ဒါဒီဘာလုပ်လို့ဘာလဲညီလေးဘာလုပ်လို့ညီဒီတထောင်နဲ့စစ်လာတူတယ်တထောင်နဲ့မရဘူးငါမိမနေရပါပြောမလို့ဘာပြောလို့အေးမပြောနဲ့မိဟာတထောင်နဲ့မိဟာကျင်ဝဲငါမိပါလေကျွန်တော်အကျော်လေး900ခုမင်းမိဆက်အဲ့မှာပိုလီမပြောလို့ဟမ်ပြောပါလေမိဆက်မယ်ဆိုရင်လက်ကိုမကင်နဲ့ဟုတ်ပြီလို့မင်းတို့ကလည်းလေမင်းမိထွက်လာတော့ပြီးကြည့်ကြလက်ကလည်းဟိုအလုပ်လိုက်ဒီအလုပ်မင်းတို့အကမင်းတို့တော့ငါအကငါရှင်းမယ်ရှင်းမရှင်းကုန်မိသားတိုင်းရှင်းငါပြောမယ်ဒါနောက်ဆုံးမယ်နောက်နေ့လုံးဝမကောက်တော့ကြည့်လားအဲမသိသူတို့တားဖားနေကြမင်းတို့မင်းတို့စစ်စစ်ရှင်းဒီဖွဲထဲမှာငါညီမကဘယ်သူအချစ်ဆုံးနဲ့သိတယ်နော်သိတာပါခင်ဗျဘယ်သူအလေးထားဆုံးနဲ့သိတယ်နော်သိတယ်လေအဲ့တော့ငါညီမဘယ်သူအရင်ခေါ်မှန်းဆိုညီသိတယ်နော်သိတာပါခေါ်လိုက်စမ်းခေါ်လိုက်စမ်းကလေးကိုကြာစီစိတ်ပ
ူးနဲ့တည်းနေပိုက်ကြီးတယ်ဟဲ့လားအဲ့လိုကောကောရတော့ခါအဲ့လိုဒီနေ့ဆိုင်ပြီးနေငါတယုံစီဖျက်လိုက်ပြီးတော့နောက်ရှော့အဲ့လိုစိတ်ကူးနဲ့ပိုက်ကြီးတယ်ဆိုရင်ဟောစိတ်ကူးပဲကျောင်းရှိနေတဲ့စိတ်ကူးတော့ဘယ်တော့မှမဟုတ်ပိုက်ကြီးပြမပါကြားရပိုင်ကြီးကိုကြားစီဟုတ်ပါလားဟုတ်တယ်လေမင်းကလေဒီချိန်ရေကြောင်းစားခြင်းဟဲ့လားတွေ့လိုက်လိုက်မဖဲဘူးကွာမင်းသမီးကငါ့ကိုခေါ်တယ်ဟုတ်ကဲ့ကြားစီရေကြောင်းမစားနဲ့မြောက်ဘူးကြောင်းစားမလားဝတ်ဦးကြောင်းဝတ်ဦးကြောင်းပဲကြားမြောက်ဦးကြောင်းတော့မစားငါဟိုဘက်ကကျွဲဦးကြောင်းမစားမှာပေါ့ကွာဟဲ့ပြေဘလို့ငါ့ကိုခေါ်ရလဲချစ်လို့ခေါ်တာပေါ့ဟာခေါ်ပြီဘုမလေးလေးနေအချက်မရှိပြောရတာဟာကျန်တာဆရာကိုပြုတ်ကြတော့မဲမင်းတို့မင်းသမီးကိုဘာများအောင်မလဲဟမ်ဟောလောက်တာပဲမင်းသမီးကလူရိုးတာမဲ့လူပဲဟောဘာလဲလျှောက်ပြီးနင့်ကိုနေမင်းသမီးဆိုပြီးတော့ညနာမှာသေးနေတယ်ဟာချွေးနေနေဟောချွေးတော့ပေါက်ပါမလို့ညလည်းပန်းတယ်မမြောက်သေးတော့ဟုတ်တာပဲနင့်ညနာချွေးနေတယ်ဘိတ်ကတည်းကအများကြီးပဲပူလို့လေဟောမင်းသမီးလိုပရိသတ်ကတတ်မှတ်တယ်အမှန်တော့ဘာမှမင်းသမီးလိုတတ်မှတ်ကြမလို့ညလည်းလူချင်းတော့ရိုးတာမှန်နေပဲလူလည်းအားလုံးကအော်အေးဘာမေအိုယူတာလာလို့ပြင်းအဲအဲအဲဟိုမိတ်ကပ်ပြင်လာလားဟုတ်ကဲ့ကျွန်တော်ရင်တော့မသားမိတ်ကပ်ပြင်လာဒါရဲ့မသားလားဟဲ့လားတာကြီးကမသားပါဘူးသမီးမပါဘူးကိုကျော်ကခမည်းတော်ပြင်အောင်မလားမပြင်ပါဘူးအမေတို့ကသူ original ထောက်ပြီးသားကိုကျော်ပြင်လိုက်သူကမြန်သူကမဲ beauty ပါလားဆိုင်ပွင့်လာတာဆိုင်အော်သူနာမည်ဆိုင်ရှိတယ်လေပြောသားမတာလှပြင်ကိုလှတင်ဆိုတော့မင်းမတာလှပြင်ဒီလားမတာလှပြင်ဟုတ်တယ်ဟုတ်တာပဲနင်ကအဒီအကုန်လုံးကခန္ဓာကိုယ်ကြီးအပေါင်ကုတ်တွေရောင်ဆုပ်နေကြတဲ့လူတွေအပေါင်ကောင်နေရောင်ဆောင်တာပါကွယ်ပေါင်ကောင်နေရောင်ဆောင်နေတာအပေါင်ကုတ်တာငါမိမောက်အေးအပေါင်နေလိုက်ကုန်တယ်သင်္ခါရသဘောတရားတွေဟုတ်တယ်အပေါင်ကောင်နေရောင်ဆောင်နေတဲ့လူတွေလူတိုင်းကဒါဓာတ်ဘောနဲ့ကြည့်မှသူပထဝီတေသပြီအာဘေးဝါရေးဆိုပထဝီတေသောအာဘောဝါရောအေးဓာတ်ဘူးကြီးလေးလုံးရှိလားလေဓာတ်ဘူးကြီးဟာဓာတ်ကြီးလေးပါအေးဓာတ်ဘူးကြီးလေးနေမင်းမဖေကောင်းနဲ့ထိုးထဲမှာအေးဓာတ်ကြီးလေးပါရှိတယ်အေးအားလုံးကဒါဓာတ်ဘောနဲ့ကြည့်မနေကဲမေးသက်ထိုက်မင်းသမီးမင်းသမီးလို့ဂုံပုတ်ကြီးဖော်နေတာမျက်နှာမှာမိတ်ကပ်တွေလိမ့်ထားလို့ဟုတ်တယ်လေလှနေတာအေးမိတ်ကပ်တွေခွာချလိုက်ဘာမှလည်းသူ့ရဲ့မျက်နှာအလှတရားဟောအေးအဲ့ဒါဟုတ်ရှိတော့တရားသဘောနဲ့ဟုတ်တယ်တရားသဘောပဲဟုတ်ဘောကျင်းလေးနဲ့အဝါလေးနဲ့တောင်းကြတဲ့အေးကြီးတွေဝတ်ထားလို့မင်းသက်တိုက်မင်းသမီးလို့ထင်းတာမနေအဲ့အေးကြီးခွာလိုက်စမ်းဘာမှလဲနှလုံးဟဲ့ပါတော့ပါတော့အများတော့နဲ့တရားနှလုံးဆိုတာဂျင်းထဲမှာရှိရမယ်တရားရှိမှာကွာတရားနှလုံးရှိရမယ်ဒါပဲဟုတ်တယ်မလားဒါတရားနှလုံးဆိုတာဂျင်းထဲမှာအများကြီးရှိရမယ်ဒါဆိုတာသိရတာဒါဝင်းမေကလားသိရမယ်ကြည့်စမ်းဟဲ့တမန်သိလေးကြီးဘယ်လောက်လာလဲကျန်းအဝေးကနေကြည့်တမန်သိကြီးအရန်လာတယ်အာမင်းသမီးမို့ဒါမင်းသမီးမို့ဝတ်ထားမင်းသမီးလေးလို့ပဲအဲ့တမန်ကြီးဖယ်လိုက်စမ်းဘာမှလည်းကိုကျော်ရဲ့မျက်နှာကိုကျော်ခမရနှာခမ်းမွေးပဲတော့ထားတာတို့ဘာလဲကြာကိုကျော်ရဲ့မျက်နှာဆိုလို့အနောက်မှာဒီမှာဟောဒီမှာပဲဟာမမိကြတာအဲ့တည်းလေမင်းငါ့ကိုဘာလို့အရင်ခေါ်ရတော့ချစ်လို့ဟာအဲ့လိုမပြောနေလीမင်းချစ်တယ်လို့ပြောရင်ငါတို့ငါ့ရောက်ထဲမှာနင်ကငါ့ကိုချစ်တယ်ဆိုတော့ကြံတဲ့လေးရောက်ကမင်းငါတို့ဘယ်မနာလို့ဖြစ်တော့မှာပေါ့ဟောဖြစ်ပလိမ့်နာလို့လေဩမနာလို့တဲ့အဲ့ကောင်မနာလို့ဖြစ်နေအဲ့တော့ဒီထက်ပို့ပြီးမနာလို့အောင်နင်ငါ့ကိုကိုချာကြည့်လို့မခေါ်နဲ့ကိုကြောင်စီလို့ခေါ်လိုက်မင်းတမောင်လာကြောင်ပါနော်ကြောင်စီလည်းမရှိတော့ယောက်ျားရသွားပြီဆိုတော့ဟိုကဒါနဲ့တော့လည်းမမှတ်ဘူးကိုချာကြည့်လို့မခေါ်နဲ့တလုံးနဲ့အပြားဆုပ်ပြီးတလုံးနဲ့ခေါ်ကြည့်စမ်းအပြားဆုပ်ပြီးခေါ်ရမှာအပြားမဆွတ်တတ်ဘူးလားမဆွတ်တတ်ဘူးအပြားမဆွတ်တတ်တာလားဆွတ်တတ်ဘူးကဲဟဲ့လာငါဆွတ်ပြမယ်ဒီကောင်းလေဒီလိုလေးဖွင့်ပြီးတော့ဟာအဲ့အပြားဩအရေးဆိုမင်းဘာပြောနေလဲကောင်းပါလေရလေအပြားကိုမဆွတ်တတ်ဘူးအပြားဆွတ်တယ်ဆိုတော့ငါပြောပြမယ်တို့တို့ကီးပြီးနေမှာသွားကားတော့ဆိုတို့ချစ်စလုံးနဲ့ခေါ်ကြတာဒီဟောယောက်ျားလေးဆိုစောတက်ခေါ်တယ်ဒါပေါ့အဲဟိုဘက်ကျတော့စောကျင်းအစောတော်စောမြောက်စောမောစောစီအဲစောစောလည်းမကောင်းဘူးစောလည်းမကောင်းဘူးစောလည်းမကောင်းဘူးမြန်ဒုက္ခရောက်အဲ့တော့နေငေါအပြားစုခေါ်တာငါတင်ပေးမယ်ဟိုဘက်ကကိုကျင်ဝက်ဘသူရဲ့အကျင်လဲဩတဲ့အကျင်
ဒါဗောအဲ့ဒါများဗောဘသူရဲ့အတော်လဲတဲ့ရဲ့အတော်ဘသူရဲ့မြောက်လဲတဲ့ရဲ့မြောက်ဘသူရဲ့အမော်လဲတဲ့ရဲ့အမော်ဘသူအစီလဲတဲ့စီဗောဟာမကောင်းဘူးအဲ့မကောင်းဘူးမကောင်းတာအဲ့ဒါအတုကရောက်မလားမကောင်းဘူးဟာခုနကပေးတဲ့နာမနဲ့လိုက်ပါတယ်အဲ့ဆိုးစီနဲ့တဲ့စီအဲ့ဒါမခေါ်တော့မင်းမဲဘုရားဆွတ်ဆွတ်အဲ့ဒါမခေါ်တော့ရိုးပဲနေ့ကိုပဲငါခေါ်တော့မယ်ဟာနေ့ကိုမေးသေးတယ်လို့ခေါ်ရင်ရိုးတယ်ဘလို့ခေါ်ကြတယ်ဟာကိုမို့တာကြာပန်းလို့လက်အောင်ဆမ်းမပန်းနဲ့လက်အောင်ဆမ်းမပွင့်နဲ့ပန်းလေးအော်ကြာပဲနဲ့တင်စားတာပေါ့။အဲ့ဒါမှမပန်း။လက်အောင်ဆမ်းမပွင့်နဲ့ပန်းလေးဆိုတော့ရွှေချာလေး။အရွှေချာမကောင်းရွှေချာမကောင်းဘူး။ဖိုးချာ။ဖိုးချာနင့်ညီမ။ရွှေချာမကောင်းနင်ကဖြူဖြူစင်စင်လေးဆိုကြာဖြူလေး။အော်ကြာဖြူနဲ့တင်စား။ညီငါကြာဖြူလို့ခေါ်ကျင်တယ်ဟာ။ကြာညိုလေးရောမကောင်းဘူး။ကြာမဲဆိုပို့ပုတ်သွားလိမ့်မယ်။တဲ့ထုတ်ပြရမှာပေါ့။အဲ့ကြာဖြူကြာနင်ကြာညိုနော်။ကြာမဲရောက်တော့ထိုင်နေအမ။ညီငါကြာဖြူလို့ခေါ်မယ်။ငါကြားချင်တာတစ်ခုပဲရှိတယ်။นี่ยินเนี่ยไล่ๆๆลาไปแล้วရှင်ဆိုတော့အတန်လို့ချားခြင်းอ๋อထုတ်ပြီมาဗောတကယ်เนาะအဲ့ဒါငါจาပြလို့ခေါ်မယ်ဟိုဘက်ကနေစာလုံးနဲ့မိုးရှင်းလာခဲ့စာလုံးမိုးရှင်းလာခဲ့ပြလာခဲ့မနေ့ပြန်ဒီနေ့ခုနှစ်သိန်းကျော်ရတယ်အလူကเนาะဟုတ်တယ်ဟုတ်တယ်မနေ့ပညာအဲ့ဒါများများရကြတယ်များများလာနော်โอเคအဲ့ဒါကောင်းတယ်ဟုတ်နော်ကုသိုလ်ရရလေကျွန်မနော်ဟောဆရာတော်ကြောင်းတဲ့ပရိုက်တာကလေးတွေအတွက်ကလေးတွေကုသိုလ်ရပါတယ်နော်ကျောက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 ်ပြောင်းလိုက်ပါတော့တော်တော်တော်ကျောက်ပြောင်းလိုက်တော့ညညညကျောက်ပြောင်းလိုက်ပါအဲ့ဒါကျောက်ပြောင်းလိုက်မယ်ပြေးတယ်လေတည်နော်တော်တော်တော်ဟုတ်ပါတော့ဆိုတော့တော့လာလိုက်တယ်နော်ဘွဲတော့ကျွန်တော်၈နာရီအထိထွက်မယ်နော်အဲတခါလည်းပြောလိုက်တာဟိုအကျန်နဲ့ပြန်သွားတယ်လို့ပြောလိုက်နော်အခုတိတော့နော်ဆောတော့တမယ်ကျွန်တော်တို့မနေ့ကဆောဆောသိမ့်မယ်တပတ်ကကျွန်တော်မနေ့အဲဆောနာရီကမိုင်းနဲ့ကျင်ညာပြီးသိတယ်မသိပါဘူးဆိုတော့တပတ်ကမနေ့ကကျွန်တော်တို့တပတ်ကလည်းသိတယ်၆နာရီကိုကျွန်တော်တို့ကြောင်ညာဝင်ရမှာကြောင်ညာဘယ်လဲဝင်နေဖြစ်နေဝင်မှာသိတယ်ကြောင်ညာလေးဝင်ရမှာဩကြောင်ညာကြောင်ညာလေးဝင်ရမှာအဲစာကလေးဝင်ကြောင်ညာဩစာလေးဝင်ဟုတ်လားပတ်တိဒီနော်ပတ်တိကလာရောက်ပါလိမ့်မယ်တော်တော်စားလေးခွေမှာအဲ့ဒါကိုရမလည်းမသိပါဘူးကျော်လာပြပြဒီပြီဒီပြီဒီပြီသွားအခုကိုကြည့်စောရအေးတော်တော်ရအဲ့ဖက်တိချပြစ်လိုက်ပြီဘယ်နဲ့ဟိုကောတထောင်ပဲပြီလက်ကင်ပါအဲ့တော့ဘောပိတ်ရတော်ရဟိုကသူ့ကိုတထောင်ပဲလက်ကင်လို့နင်းကိုတထောင်ပဲပြီမလုပ်ရမလဲဟဲ့တော်ဝင်းပဲအဲ့ဟာဒီလာရေးဒီလာရေးနေမမတကယ်လာလို့နေနေယောက်ျားတကယ်လာလို့နေဒီလာသမီးလေးလေး9000ပေးမယ်လာဘယ်လိုကိုသူကလူမျိုးကြတဲ့စိတ်မဝင်ပါဘူးခဏလေးခင်ဗျားတို့ဒါပြီးသွားရင်မင်းသမီးကိုစပယ်ကိုပို့ပေးမယ်နော်ပြောပြလိုက်ပါဒါအငိမ့်စင်သူ့စိတ်ထဲမှာဖားရမ်းများမှတ်နေလားမလဲဟောင်းတော့ဟောင်းတော့ရေးဒီကောင်မင်းသမီးနဲ့ဟိုနေလုံနေတာတို့ဟိုနေကျွန်တော်တိတယ်မဟုတ်မင်းတိတာမင်းရှုံနေလို့ဖြစ်တော့ဟောတင်းနေတယ်ဟောင်းမှာမဟုတ်ခလေးမလို့ဘောင်းမင်းတော့တော့အဲ့တော့ပြောရအောင်။အော်လေးတော့မင်းကတော့တော့တော့နောက်မှဆက်ပြောမယ်။အဲ့ကောင်ငါတို့ပါရှင်းမယ်။ငါတို့ပါရှင်းမယ်။ရရတင်းရ။တလောလောလော။ပြန်လို့ပြန်လာ။ဟုတ်ရဲ့ဟုတ်ရဲ့။ဟုတ်ရဲ့။ဒီကမကြည့်နဲ့ငါတော့ပြန်နေလား။ညနေမင်းချက်။တလောမကြည့်နဲ့မရောက်နိုင်တော့ဘူး။မင်းချက်နင့်လေလေးဝင်ဝင်လာတယ်။ကလားမလားညညရခိုင်လား။ဒီကငါတို့ငါတို့ပြေးနေတဲ့အချိန်မှာဂျားဝင်တဲ့ကောင်နှစ်မပေးဟေ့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 အဲ့နှစ်မပေးနှစ်မပေးမဟုတ်ကြာစီအဲ့ကောင်ငါတာဝန်ယူလေမင်းအမေလွတ်လာတာလို့တဘောပေါက်လာမလိမ့်မင်းတာဝန်ယူလားဩမင်းရတယ်မင်းကိုနောက်ချက်မပေးစေရဘူးတကယ်နော်မင်းထားဝိထားကြီးနော်စောက်ခွက်ရိုင်းမှာနော်ဟိုမှာလှုပ်လှုပ်နေတေဝါမင်းမင်းဟဲ့လှုပ်ကိုယ့်ကိုလှုပ်ချအကူမင်းနော်အကူโอเคအဲ့ကောင်ကတော့မနောက်ရှက်ရဘူးမိထားကိုမထားအောင်နော်မိထားကိုမထားနဲ့ငါကင်ပါတကယ်နော်ငါလည်းကင်တော့မနင်းကိုကင်တော့မနော်နင်လည်းထားအောင်မထားနဲ့တော့နင်ပတ်သက်လည်းပိတ်ထားတော့နင်ပတ်သက်နေမပိတ်ငါလည်းပိတ်ရမလားဟမ်ငါမင်းစားထိန်နေတာပြန်ပေါ်ဆုံးနေပြီ
ဘာမလို့မင်းဘာပြောတာလဲဘာပြောတာလဲတော်ရင်မမပဲလို့ပြောမှာသိကြလားလာဝင်နေဝယ်ပြီးရအောင်မင်းတစင်းရုပ်ပြေအောင်ပါတော်မလို့ပဲမင်းတို့လာရှုံနေတော့တချင်းစာသားတွေမဲ့ကုန်နဲ့အစဘာမှမသိဘူးဩမင်းလေဒီတချင်းတော့ငါခဝါသေးဆိုတာခဝါသေးခဝါသေးနေမင်းကမိမိခဲ့ဟဲ့ဒီဟာဟာငါသူများဆီကလောက်တော့ငါပဲခံရขาวตาโมสะตวยโนจีรวายวานเนดีเฉยซออเมรังอะตะดียางางูกินเนพอเยเสกะแค่นี้เลนองเตลีจีระชิฮ้าโฮจาผู่เยจาผู่เยชีฮ้าดูเอลูกของตัวชิโอ้โอ้โอ้ไปเลยมาเลยกูเดบอวะเนี่ยว่าไม่ดาวล่ะไปเลยไปเลยสมัตสมัตต้องย้ายเนี่ยดาวันตาเนี่ยน่ะตาดาวอ่ะสมัครดาวชาตังเงินจริงก้องซ่าล่ะถูกต้องเย้บ่เย้เป็ดจริงๆต้านเลยอ่ะมั้ยนี่อะเลเลอะผิดเลยอ่ะแม่นๆน่ะกอบาเลโคไล่จ้ะจ่ายดีเลยกอบาเลอ่ะตูล่ะชิอะแม่นๆน่ะไม่ได้ตู่ๆป๊าป๊าเนี่ยแม่นๆน่ะไม่ได้ตาดาวว่าตาเนี่ยน่ะไอ้แม่นๆล่ะว่าตาโหลเย้จ่ายเลยล่ะวันดาล่ะวันดาเนี่ยนายก็ปี้ปี้เลยโหลปี้น่ะดิตั๋วไล่ตั๋วตั๋วไล่ตั๋วตั๋วมันดาโหลวนโหลสิปี้เลยว่ะอะล่ะไม่สอบลูกป่ะล่ะวันดาไปอ่ะตู่วันดาตั๋วตั๋วอย่างไอ้กองอ่ะงาตังเงินจีนวันดาโหลหลัวอย่างงาฉันท้องมึงไม่รู้เนี่ยด้วยเงินที่แกเจอล่ะยกช่าอย่างไอ้กองอามากูโหลมันเอาลูวินโดว์เนี่ยเบ็ดแท้เนี่ยคุณน่ะชิโร่ทุไลไอ้อตันนี่อ่ะดิงาหน้าเดียวตะมีมาป่าแล้วหวนว้าซะเลยเว้ยไม่ใช่หรอกไม่ใช่หรอกเนี่ยคนตัวละเนี่ยเนี่ยอะไรทีไม่ส่อเนี่ยโหจิวัดดองช้องจีโอ้นาวินชูเลยหนูပြောล่ะนาวินชูเลยเนาะๆๆอ่ะอ้าไม่อยากหาจ้าล่ะดิรอบแต่ตะคาทักขอจีเนี่ยงาเปลี่ยนทูไปเมนพี่ก้าวซ้านี่ล่ะจริงๆตาโอเคจาผู่เยจาผู่เยชีโอ้ขะเหมียวรู้สิมาป้าพ้าเสียมาสิมาแล้วโบเลยเหมียวอมหวากูเลยมวยจริงเนาะมาเจ้าบ่าวูเลยไปไม่ได้แล้วเปียกูว่าล่ะรู้บ่ากูว่าว่าได้เปียเรากินว่าได้ล่ะว่าได้เปียว่าได้หาตาวเนาะหาตาวมาเลยเฮ้ยเจ้าไม่ว่าตาวเรา
တာမြတ်မကြောက်ဘူးဗျာနေရလေအရှင်တို့ထူလိုက်တဲ့အတန်ကြီးကလေနားထဲမှာမဝနိုင်ပါဘူးဟာထက်ချားကျင်သေးလားထူမိမှာပေါ့တော်လောက်ပြီထင်တယ်တော်လောက်ပြီထင်တယ်အဖေလားဟဲ့ဟာကနကနကြီးအားနေလားတော်ဟုတ်ပါကွာဟုတ်ပါကွာတစ်ခါပဲရှိသေးတယ်ဟိုသုံးခါရှိမှထပ်မိမှတ်မိပါလေဗျာအရှင်ဟာကြာပြီပါဆိုကြာမဲအောင်နေကိုကြာပြီလို့မပြခေါ်ခြင်းလားထူပေးမယ်ဒီကလေးရင်ထဲကတိတက်ပါအောင်ချစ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 ်လေးထူပေးသားမှာထူပေးမယ်နော်ငါဝမ်းတာလို့လားခေါ်ပြီနော်ကြာပြူရေကြာပြူရေရှီအမနေ့ကျရင်ဆရာတော်ကကလေးတွေကိုအမဲသားနဲ့ကျွေးမှာပိုက်တယ်ကွေးသဘောကျတော်မလေးတို့ကျွန်တော်ကြာပြူရေးလို့ခေါ်ရှင်တော်မလေးစီကျွန်တော်တော့မလာအောင်ရောမူးလာတော်ခေါ်နေဒီမှာကျုပ်ကုန်ပြီခင်ဗျာဝါခေါ်ရအောင်ခင်ဗျာပါပြေးကြတယ်ကွေးတော်ကအမေသာစားပြီအောင်မိတယ်အဲ့လူရတို့လေးလက်တော်ဟောက်ဖြင်းလေးနည်းနည်းပုန်းတော့ဆက်ချူဘောတော့ကျန်နေတယ်ဟုတ်တယ်အတော့လောက်ပဲခေါ်မလားရုပ်သားလေးတမန်နဲ့စောက်ကင်းပြောတယ်မင်းဖေးမင်းကကြည့်မရဘူးကြာပြူရကြာပြူရရှိအားရှိဘယ်ကောင်မှကြာပြူထုတ်ခေါ်ပြီးဘယ်ကောင်မှရှင်ထူးလာပြောအဲမဲ့တော့အနီးမင်းနဲ့စပြပြလိုက်လေပြလိုက်လေအခုမှလေးပြီးဖတ်လုံနေတဲ့သင်ချင်းဆိုပြလိုက်လေပြဲလောက်ကတော့ညက်ထားလို့ရတယ်နေလဲညက်တာလားဟဲ့လူမရင်းမဲကြာပြူတယ်ကြောက်စစ်လိကဲမရင်းငါမကြာဘူးနော်ရောက်ပစားပါတွတ်တော်မယ်နော်သူ့တော့ပြေအဲဘာလို့လဲအဲဘာလို့လဲအဲဘာလို့လဲဘယ်ကောင်ထူးလားဘယ်ကောင်ခေါ်ဘယ်ကောင်မှဟုတ်ငါ့ဘာငါတို့တချင်းလေးချင်းမင်းမပြောဟာပြောကြည့်ပါလားဒေါင်လိုက်ကြတယ်ပြားလိုက်ကြတယ်ဘာမကြိုက်ဘူးကြိုက်တယ်လို့ပြောလေးဘွားတော့မှန်ပြီးသားပဲမင်းမပြောတော့အောင်မလုံနဲ့ကျွေးတူပါနဲ့လုံနဲ့အဲ့ကဲလုံးကဖေမလုံနဲ့အဲ့ကဲလုံးကိုအဲ့ကဲလုံးအာမလုံနဲ့ဟိုလက်ကနေလမ်းတားကြောက်နေကုန်ကုန်သွားပြီမပြစ်နေဘူးကောင်းသေးရဲ့ဒီကလောက်စလုံးယူမလားဒီလောက်စလုံးကမဲမဲငါလောက်စလုံးကဒီချိန်၆မှလည်းမပြော့နေလားစလုံးကအိုရှင်စည်းနဲ့လောက်တာမဲပြီးပြောင်းနေတာဆောမလို့တောက်စီနေပဲတောင်းနေလောနေတော့ရှင်စည်းနဲ့ပဲမပြောင်းတော့ပြစ်တလိုက်တော့ရွေးလေးနဲ့ကြောက်သွားတယ်ပြမယ်မင်းမပြောဘူးသွားကဲမင်းတို့မင်းတို့ဟုတ်တယ်ကြောင်ညာမင်းသမီးဖြစ်သွားပြီတတိတော်ဟာမင်းပြောတာဒီကောင်ပြောတာကြောင်ပြောကြောင်သာကြောင်သာပြောလို့ပြောတာကြောင်လိုက်ရတာမင်းလုံးတယ်အတားမျက်လုံးနဲ့ချွတ်ပြစ်လိုက်ပြန်ခွေသာဟာရငါ့ကိုပြောရအဲ့ကောင်ကလူလေသူ့လုံးမဆလုံးငါတို့လောဆလုံးလေးလာပြီတော့ဟုတ်ပါရခွေစီပေါ်တော့မယ်ပြစ်ပြစ်တိုင်းပေါ်တော့မြဆွဲကုန်လိုက်ပါခလေးအဲ့ကောင်လူသူ့ညီလုံးအကိုမရဲ့ညီချဟောကောင်မတုံးတောင်ဘောမတုံးလောတညာခံရတဲ့ကောင်ကြပြူရေကြပြူရေရှင်အာရှင်မင်းသမီးတော်လန့ဒါကဘာအံ့ဖို့လဲမပါလားအကူတက်လုံးမထောင်ချွတ်တယ်လို့ပြေးစား
go quick ka go de ya lu ji ji lo pe cô ăn tới cô ăn tới lục khỏe đi cô ăn tới ngà về ok tiếp hôn em cô ăn tới no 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 ai đã làm mẹ à ăn tới rồi sao tôi à cái đống này cào ông mới được là đó là mù luôn ngã vào sắp tôi này ai đã làm mà còn được tiếp hôn á cô ăn tới ngã cái phố ông tiêm mẹ bà họ gì cô chơi cái chơi nó biểu phá này bà họ này mẫu cô yê, mẫu cô yê, à mẫu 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 là làm sao? Mẫu cô yê, mẫu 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 chú lại xem đi à, chị nào bán đi bảo cô sờ lụ, bảo sờ lụ là mồ, chắc không, bán đi bao nhiêu đi, bây giờ chú là, chú là, ngã mà chú là, thế này chú là, chắc không, cô ăn tới, ngã đã phơ ăn tim, thế mấy ông bà rồi, nhở, bà này đâu, bà này, bà này, bà này chào với em xíu thôi, alo, alo, nhà mà, lấy số chào alo, nhà mà, nhà mà Hey, let's go. Let's go. Let's go. Let's go. Really, let's go. Oh, boo. Let's go. Let's go. That let's go. I call your mom. Did you say like? Oh, let's go. Me say, me. I call your mom. Did you say? Hey, ciao, Lulu. Ciao. Yeah. I come home. Lulu, me say, Nali, you are. Nali, you are. Ah. Pang, you are not doing. No shit. You are not doing. No shit. You are not doing. Go on, Zoe. Naga, Pang, Di. Hey, I'm trying to tie. I'm trying to tie. You, me, Pang, on, you. You. 没有办法了，。你还能念咩？我嘛熬好嘛，光都可能我你可能你别讲啊。啊，新年就念，新年啊，新年就念，来了没？好好呗，好了，阿出没？过完吗？那么你啊，几个表嘞？就说俺奶奶。爸别打嘞，爸别打嘞。那结果嘞？哦。我哩啊，爱唱啊，真。你连门咯，俺边说门门，哪弄哪弄哪弄，家伙。干嘛？这梦的啊，几个漂亮，俺丢的啊呗。俺丢的爷爷，你没嘛平衡的问我。俺没嘛平啥的不会干嘛不？你来有几回？你来过了，不路过了。你来有几回了？把我背下来。把我背，对的，毛用多少钱嘛？你不能看了嘞。你来五千块了。哈，背这里穿的毛里哈，你能看到这里哈？哈，路面都高不了，家路。你来里面。新妈妈哩。地老天没他了。他不能来。路里妈妈烟巴嘞，路麦当没堵你啦。他妈不是，养家啦。哎，养家你啦，你哪里啦？他地里是毛哈。哦，爸，别忘了，你可别没心，不都那么心，不都那么心，地那么拽，你那恁恁都那弄弄过嘛，别吵死不？阿妹，吵你弄的过？吵你啊，你没得木来家嘛？没嘛，没得木啊，吵你别啦！哎，吵吵你老不死啊？都是听老表什么你嘞？别乱讲嘛，是听老表，代表我来说。你来接我做主，你来接我做主。路家路来嘛，你靠来路家吧，你有啥你路听嘛不？现在几路没多少哩？哎，哪来靠路呀嘞？哦，客身上靠来。哦，我对面问哪了？嘿，嘿，李建伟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 。你来，大伟，大伟，你哪不路多啊？没路多。
不要呢，不要呢。你没得带，我漏了你哩，你。没漏呢，没漏呢，没漏呢。过来，过来，过来。放出来了。你嘞？你 Facebook 里边的你没记住了。Facebook 没懂。OK， Facebook 上你没懂的不啦？懂的。都看了，阿姐问你没记了吧？学某人那学徒，娘把人家记了。对哦。哈？记了。对哦。有些没没学某人那学徒说了的。哈？你阿姐没记住了？没记住。娘兄呢？我某学呢？娘把人家记了。啊，阿妹。没来过。某娘比比这边苗兄子来了。啊。不耶，看伢子路边的了没？好，一百一百个。学梦一地啊，学土过了，家家的过。家家。家家家家的过。对呀。少年看米呀。不要讲。学土话嘞，学梦一地别过了，妹妹呢，妹妹妹妹的过。好，好，郭姐。家家。妹妹。嗯。家家。妹妹，不讲不讲，都在看米哦，你也别过来噻。好，以后的话，我都在看米啊。我看到我奥的。奥呢？哪里过来噻？追追，追追，娘娘，哈哈哈！好，我爱路。原来我讲爱说过了呗。等等等，我讲。慢点。追追，娘娘。哎呀，到台里了，慢点。可以。可以。嗯，哎，可以，爷爷来了，咋呢？哦，爷爷。慢点，慢点，慢点，可以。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 大哥。你为嘛呢？对吧？那龙哥来，来呀，来呀，咋的嘛？讲，可以。你妈，没得干，那龙哥你咋的？咋的？没那龙哥。你妈，你妈天嘛？你妈天嘛的？你妈天啊？你妈几的呀？可以。可以。嗯。上班的来没？跟了超级呀。他可以嘛？就可以了，龙。他老么说呢？哎，老说的呀不？可以。哎，咱这家境呐，家境哪张不管？没哎，咱过家境呐，少爷们的话。那那苗子，哎，俺俩没当当当，中吗？我们老路关门，没当当当，不，没挨电不老路门，关路上。哎，这是地方。你，地方啥地方没干部，啥地方啥没地部。没干部嘞，对叫侬家，好多人死呀嘛不？这是地方嘛是了，啊啦，是吧？啊，死人是了，别呀嘛。啊，死人，啊死人，啊死人，你没啊死人，啊死人，我就会别的。啊啦，侬啊死人，哎搞屁话的，啊死人，啊死人，当当当，哎呀，当当当。然后我叫哎点路了。啊，我讲的哪么嘞？咩嘞？都是他送来的咩？down down down， 哎呦 ，down down 咱们滴个啦，为嘛不？阿爸姐把这白龙来来来，没没嘛来有嘞。哈哈，down down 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 down， 什么滴呢哩？哎，我说不要嘛不，怎么变空？可以。吃的话，你哎呦，可以都可以的，可以那龙山的嘛，那龙山一个哈几的古龙，乖乖的龙哎。不罗马什么皮毛皮啊？我管的瓜，哪个动物跟那一最一年苗拉的罗皮？没皮没肉了不？多啥肉？小鸡肉，都得。所以啊，过年就没交别的家的。哦，别交别的家的。没别的家，俺女朋友他妈。好得哩。要说话嘞，俺女朋友他妈，俺女朋友他妈的，俺大哥他亲妹子嘛哩，不中？那你妈的哥他亲的点啥的？可能是。咁要说。没得他 ，come on， 有。有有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 ，哎哪来嘛有？什么人都你看你的，可以你你爸爸包有，我靠你爸包，梦里妹妹有有有，哦梦到阿罗啦，嘿嘿，这可算吃力，咁要笑，没得太 ，come on， 没得太呢要笑。老茶来点米，吃那老汤瓜。有带来老太太，哎，老婆，你要把表来了，记住你啦，你忘我，我老表米，
Bye bye. Come here, show. With that tie. Show. Hey, hey. My game, Yashi Naino. Ayala, Yama. Bay down. Oh, meow. Meow, lay down. Meow, lay down. And name him up, ping on that woman. Munga, my game. She's so below. It's so. With that tie. Come here, show. Come on. Hey, hey, tetega, ah, tetega, hey, nhịp phụ công nè, nhịp phụ công. Mang đi mà nè, cô cô, mang đi nè, sao đám mấy anh em mà xuống nè, nà đào, tetega, tetega, nhịp phụ cô nè. Dạ. Sudah suci nanti saya sudah tidak ada lagi. Belum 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 belum. Tetega, tiga bukan. Tetega, tiga bukan. Aku mau yang. Aku tidak mau ngah tamat. Tetega, hati tiga bukan. Batu biu biu. Batu biu biu, balu batu biu apa le? Betul bab jauh. Betul bab jauh. Gaya masuk gue. Kayu gue, bau gaya masuk amaru. Kayu masai buku. Kelir tadi. Kelir. Coco mi nene, tete no suje ne. So lai pa miao ye. Ame no ha chi. No chi la chama pio ne qua, aku la me tato tami ga. Wawa lai le. Wawa lai la. Cha cha mien ya ba to bia. ชินาซงมุมมุมไหนจีชินมาตะตะลองสงไหนจีกูเหมียวชุ่มน้อมมาเหมียวกะตาอลองเสียในลังกีบาลาอดูชินจีบ่แม่สยาตุยลูซิมะเมนโลกะเตชินกูจาซีกะอะนีทูรอปิติอูเนทูเวนทูกูกูซีกูยีซาวตุยรอลียองจีเนมะนีเวนทูมียูยาลูตะตะตาจี Thank you.
တန်လေးကြားကြပါလေဗျာချစ်သမီးကျော်လေးဝါဝါလိုက်ပါဗျာဟုတ်ကဲ့ဝါရေကဲဝါနဲ့မြောက်နဲ့ကွာတို့ဆရာတော်ယူအောင်မကြောက်ဘူးလားအဆရာပါတိန်တတောင်းကပေါက်တော့တို့ဦးထဲမှာသုံးဖို့မဟုတ်ဘူးနော်ဒါဒီအားလုံးကိုလူလောကအကျိုးကိုထမ်းဆောင်ဖို့အတွက်ဆရာတော်ကြားကြည့်စမ်းပါဦးဗျာလာမနစ်ဆိုဒီကလေးတွေအရွယ်ရောက်လာရှင်ပြုပေးမယ်ယဟန်ကံမင်းမကလေးအများကြီးပဲလူလာလေအားကြဆရာကြီးအားကြဆရာကြီးမလူကျင်ဘူးလားလူကျင်တာပေါ့လာဝါဝါလိုက်နဲ့မြောက်ရှုံးနဲ့တူမတူအောင်အလူလောက်နဲ့လာဒီကလေးတွေအားလုံးရှင်ပြုပေးမယ်ဘာတော့ပါဘလိုင်းတွဲသွားတာကြာတော့ရေးစစ်လိုက်တဲ့အလူတော်မင်္ဂလာပွဲကြီးပါဗျာဘူးမလူတကာကြီးရှားဘူးတဲ့အဲ့ဒီကင်းရှားဘူးတဲ့အလူတကားကြီးကသပိတ်လွယ်ကအလူတကားခဏစောစောကဥပရုံများလားမသိဘူးလာနောက်ရက်ဟုတ်တာကရတာလေကအဲ့လေမနောမနောတစ်ချင်လေကြိုက်တယ်မနောတစ်ချင်ကြိုက်အဲ့လေကြိုက်လူတကားကြီးကသပိတ်လွယ်ကလူမကြီးကဘာဖြစ်နေဆိုလားမူးနေတာမူးမူးပြီးကထိုင်နေလိုက်တဘောကြတော့တဘောထိုင်နေလိုက်ထိုင်နေလိုက်ဘာဖြစ်လို့နော်ဒါနေပြီးတော့နော်ဘာပါတော့ပြောလေထိုင်နေလိုက်စီကံရှိရှိမင်းတော်ပဲစီကံမဲ့နေလားထိုင်နေလိုက်အောင်စီကံရှိအောင်ဆိုးလာကားလေးစီကံမဲ့လာမင်းလည်းဟုတ်တော့ okay အဲ့နေတော့မရမတိုင်းတော့မရခဏနေတိုင်းခဲခဲရောခဲကူရောခဲရောဒီမှာရောကူလိုက်ကူလိုက်ကူလိုက်အပွဲကူလိုက်ကူလိုက်တော့ငါ့ကိုမင်းဝါလုံးနဲ့ရှော်ထမ်းဘယ်လိုလုပ်လို့တတိပတိုင်းကျေးဇူးโอเคမင်းတို့လည်းထိုင်ရထိုင်ရတော့လူမကြီးဟဲ့ကဲတို့တွေကွာဒီသားလေးတွေကိုရုပ်လေးရအောင်နေမင်းကလေးပြောတယ်မနေဘူးနော်ကဲနားတာမယ်ကွာရှင်ပြုတ်မယ်ကွာမကောင်းဘူးလားမရှင်ပြုတ်လူကြတာပေါ့ဗျာအလူတကာရေးကတပိတ်လွယ်ကအလူမကြီးကဘာဘာလို့ဟာမင်းလည်းမသိကြအောင်ဆောင်မင်းဘလိုက်ပါလားငါလူလာမင်းနဲ့မဆိုင်ဘူးလားဟာမင်းရှိလို့လူလည်းငါလည်းမဆိုင်လို့တော့အတိအကျမရှိဘူးအတိအကျမရှိဘူးဟုတ်ငါရှိလို့လူလည်းမရှိတော့တဲ့မင်းမမဆိုင်တော့ဆိုတော့ဟုတ်ဗျာမင်းလူလာခါနဲ့ပေါ့ပေါ့မဆိုင်ဘူးလေမင်းကရှိလို့လူလာလေငါမရှိငါလူမှာပေါ့မင်းကုသိုလ်မလို့ခြင်းဘူးလားလို့ခြင်းပါဘူးမရှိရလေးနဲ့လူထားတယ်မရှိရလေးနဲ့မင်းလူပါလားလို့လူတယ်လေမရှိရလေးနဲ့မင်းရလက်ကဒီလိုပြပါလားမင်းရှိရလေးနဲ့လူပါလားရှိတယ်လို့ရှိတာလေးနဲ့ဆိုမင်းငါ့မှာမရှိတယ်လို့မင်းပြောနေတာရှိတယ်လို့တော့လူမပြနဲ့ကွာရှိတာလေးနဲ့မင်းလူပါပေါ့မပြနဲ့လို့ပတ်စံမကုံလူတဲ့နေငါ့မှာရှိတယ်အမေပတ်စံမကုံလူမတော့ပတ်စံကုံမှာပေါ့ငါ့ကိုအလူတကာတယောက်ရှာပေးပြီးမိကိုရအလူတကာတယောက်ရှာပေးလေရအလူကအလူကတရားအော်အလူကရတာပေါ့ performance ကွာတော့ပေါက်တယ်လေပေါက်ပေါက်တယ်အမေအာဒီတရုပ်ဆောင်မှုအတွက်တရုပ်ဆောင်ညီလေးခဏအလူကလုပ်ပေးသမှာကွာလုပ်သမှာဟမ်ဟမ်ဟိုညီလေးကိုဘောစားမရှိဘူးလေဟောကောင်လေးရုပ်ရည်ရှိတယ်ဒါပေမဲ့ဘောစားမရှိဘူးရှိနေကွာဘောမှုရှိနေလူလာမကြဘူးလားကောက်ထုတ်လိုက်မယ်နော်ငါပြန်ထုတ်ပါပေါ့ဟဲ့ရှင်းလောင်းလဲတာရှင်းလောင်းလဲတာတိတယ်ခက်ခက်ညံ့ညံ့လေးလုပ်လိုက်မင်းငါပြမယ်အခုချိန်ရှာလို့ရအောင်လို့ရှာပေးကြည့်မယ်ဆရာတို့ရဲ့ငကားတွေမအိပ်သေးဘူးတိတယ်တိတယ်ဟိုငါရှာပေးမယ်မင်းတချင်းတော့ပြအောင်ဆိုရညီလေးညီလေးအနောက်မှာအလူတကာနဲ့တူလာတရားလို့ရှာပေးပါကွာဟုတ်ကဲ့ကိုကြီးငငငဟုတ်တယ်မလားကိုကြီးဟုတ်ဗျစီပြေတယ်ဗျโอเคတယ်ဗောရှင်းဦးမစိုးတော့မရှိတယ်လကားပြောတာခင်ဗျာလေစိတ်ဆိုးပြင်းနေတာပဲရှိတယ်โอเคနော်ထောင်းတော့မမပါရမီဖြည့်ပေးလိုက်တကယ်ကြီးပါရမီဖြည့်ပေးလိုက်မင်းတချင်းတော့ဆိုလိုက်โอเคလူရပါဆိုဗျာလူပါဗောအလူတကာကြီးရဲ့အလူတကားကြီးဟာတပိတ်လွယ်ကအလူကောမောကမောကမောအလူတကားဘာမလဲပြပြပြလိုက်ဘယ်တော့ပါနဲ့အလူတကားဘာမလဲအလူတကားအလူတကားခန့်ခန့်ညာညာအလူတကားဟုတ်တယ်အဲ့ဒါအလူတကားသူအလူတကားမတရားမအလူရတဲ့ဝင်ပြနေတာခင်ဗျာသူအာသူဘရတဲ့ဝင်ပြနေတာမဟုတ်ဘူးသွားပြီလူမကြီးပြက်စီးပြီအလူတကာလာပြောတယ်ဘယ်ကဒံဟုတ်တယ်ဝဲဝဲတဲ့ကလာခေါ်လာတာလဲပြောဟဲ့ပြောလို့
ไม่รู้ว่าเพลโลเพลซีเนี่ยอะไรอลุตกาดิไม่รู้ว่าเพลโลเพลซีอ่ะไม่กล้าอูเนาะอลุมาเอ๊ะใช่อลุตกาอลุจินะคั่นๆญาญๆตึ้งๆมุ่ยๆละเบี้ยมาแลจี้อูกูจ้องซะได้ขวดจี้ตบว่ะเบงกะลียะเบงกะลียะเบงกะลียะหลุมล่ะนี่มาดิเอ้ยดิรู้เห็นจาริยะหลุตัดล่ะกว่าหอดเลยอลุตกาดิถ้าแกไม่จี้อูมันไม่สุบเป็ดไอ้นาจุนตุ๊ดหลุดออกเอาเส้นไม่ชี้ อะไรหอดเลยเปียจี้อูเลยมั้ยไม่ลาไปลุกแต่กะลาอลุอลุตกาตู้อลุมาตู้อ่ะหม่องจ่ะเล้ถั่วมะลามันเนี่ยหม่องจ่ะนะมันเล่นนึกเสร็จตาไอ้เหล่าหม่องตู้อ่ะตู้มาล่ะตู้เว้มาบ่ล่ะตังค์ตังค์จี้เจ้าเนี่ยตู้หม่องจ่ะอลุมาเปียงไปลุกไม่เอาล่ะไม่เอาตู้อ่ะไม่ลาไปลุกแต่กะลาล่ะสู้อ่ะหมูจนเปียเป็ดมั้ยเค้าเหมี่ยวอลุตกาเนี่ยเตียวสอนหมูแล่นขอท่าล่ะเออรู้มั้ยหุล่ะตู้ยกคนละจี้อ๋อเอ้ยเ
ไอ้กูตีเลยแต่แม้ปิสิมุสรว่าชื่ออ่ะไม่รู้ใช่ตัวอะไรแต่มาไต่ปู่อี้นี่ไม่รู้ตัวแม้เสียงงาล่ะล่ะพอมาจะตองชาล่ะเนี่ยแต่มาตะไผ่ขอล่ะเนี่ยอ๋อตองชาแล้วขอจริงมั้ยตีบาเลยบาตะไผ่ดุตะรองซาขอจริงเนี่ยลาไปตะไผ่แกมาจ่วยจี้ปัดพี่ดุไม่ได้มาไม่รู้บาล่ะงาเลิกแล้วเอาแม้เนี่ยงาบอกเลยไอ้ลูกงาลูกก็เลยตั้วจิเลยพี่ๆโหทําบ่บ่ตีบาเลยนี่ตาเยอะจิเนี่ยตาเยอะปิสิมุสรอะไรเอาบอ
ลูกมาดีลูกดูการเลยลูกมาละอ๋อตาคิวมาลูกดูการเลยดูมาขนาดขนาดขนาดเออตู้ยองกูเลยจีงเพื่อนเราเนี่ยจะกุ้งเนี่ยมาตู้ถ้าตาดีเลยไอ้ลูกมาตาดีกว่าไม่เลยไอ้ลูกมาเลยไม่ใจมีไม่ใจใจลูกขอมันเอากูว่ะตูใจเนี่ยตูใจเนี่ยไอ้ยันเนี่ยอุปมาไหนเนี่ยกูตายาวะแม่เนี่ยหายอยู่ชาไปมาล่ะไม่ชาไปไม่โซอูไม่ชาชาไปไปชาไปไปทีนี้อลุระกาเปียวไปบ่าวว่าเดี๋ยวเดี๋ยวเราซีบไปเลยสวยนี่เดี๋ยวเนี่ยทําได้ทําเดี๋ยวอยู่อย่ามาเลยอ่ะอยู่มาบ่าวคือไรเนี่ยเอาไปได้ครับอลุระกาเนี่ยจะไปเลยก็ลูกกาอ่ะโอเคเนี่ยฮะอ่ะลูกกาเลยครับเนี่ยอลุตกาล่ะตะตะตะจ้องอ่ะหลุดลาได้กองอ่ะมาอู้เอ้อลุตกาก็จะเปียวได้มั้ยเปียวได้มั้ยอลุตกาเลยครับเนี่ยแหละญี่ปุ่นกระโดงแม่นเลยล่ะซะๆว่าอูรงเนี่ยเนี่ยญี่ปุ่นกระโดงอ่ะเปลี่ยนตัวไปมูไปแล้วอ่ะอลุตกาตะช้าหรือไม่ชื่อล่ะครับเนี่ยแหละตาอยู่ท่านๆมองๆซุหลุมไม่ยุ่งเนี่ยชื่อมันเปลี่ยนได้อูล่ะท้องคอตรงอ่ะตุปาล่ะอ๋อไอ้ข่วยง้าล่ะมันก็ได้ๆๆอเปียเนี่ยโอ้ลูกไก่ปะโซนี่ปิ่วไปบ่าลูกไก่นี่โอ้ลูกไก่ลูกไก่ตะตองซาอยู่จ้ะเอ๊ะไม่รอตองน่ะว่ะเนี่ยไอ้กูโหควัดแท้ๆเลยโหควัดแท้ๆเลยปะโซนี่ปิ่วไปบ่าเอ๊ะอะมาอิ่มปิ่วว่ะปะโซนี่ปะโซนี่ปิ่วกูยกกูยกปอยมาละวะปะโซปิ่วไปบ่าตอลุโซนเอาชอบไปบ่าเอาชอบปิ่วว่ะโอเคตอลุโซนอ๋อลูกกาละลางตะเยสะไตเนี่ยโอเคอ๋อชุบอ่ะเมียชุบชะไล่มาล่ะลูกเมียไอ้แกเว็บนี่ชุบด่าทาไล่ด้วยนี่ว่ะตลอดเย็นเฉยเลยทีแล้วลูกโตก็อลูกกาอลูกกาเฮ้ยอลูกทีแล้วไปเว็บได้เนี่ยเมียได้เนี่ยเออแล้วเมียเสียงเดียวลงเลยเนาะกูกูชื่อด่าเล่นเนี่ยเว้ยกูเนี่ยไอ้อยู่บ่ปะเนี่ยแกลูกไปลูกไปลูกมาเถอะลูกมาเถอะจุกกะอลุตกะบาเถอะอลุตกะยีอาตะเป่งเลยกะจุกกะอลุตกะบาเถอะซะบะเปียนเลยล่ะปะสันยะล่ะขะเมีย9000ยะล่ะเมียยะล่ะนิปะถ้วยลาไปวะล่ะฮะปะสันบะเปียนล่ะปะสันบะลอกยะขะเมียมะนอกบานเนี่ยก้องๆลุ่นนี่ล่ะบาเลยเออคนเออมันเอาป่ะเนี่ยครับเนี่ยอลุตกาเนี่ยท่าล่ะท่าญาณนี่ป่ะครับเนี่ยสอบโบยจานน่ะเว้ยดีโกเจ้ามีเจ๋ยเนาะเดี๋ยวดีโกเจ้าเจ๋ยเหรอล่ะจะเปลี่ยนไล่มั้ยมันเอาป่ะเนี่ยลูกเนาะข้างกันญาณญาณลุบป่ะลูกกูแกมันเอาลุบๆๆกูชิดตะหลอกเว้ยกูไอ้อะตะเบิกเลยกาอลุมาจีกาอ๋ออลุมาอีอลุมาเดียวชาไปอูนี่อลุตกาเนี่ยเล่นลุไม่อ่ะป้าเพี้ยยไล่มั้ยเราไม่ได้เลยပါလေဟာတကျွန်တော်တူးနေမှုပဲဗျာလူပါပါလေဗျာခင်ဗျာပါတော့တူးနေမှုဟာဥပိုင်မဟုတ်ဘူးဗျာပြည်သူပါကြီးပါဖြစ်ပါဖြစ်ရဲ့လေနော်မနောက်နဲ့
အလူမလေးကိုရှာပြီးမစားဘူးလေအဒီချင်းတော့ရှာဖယ်ရမလဲရဲမစားတော့တကယ်မလားဘာကြောင့်လဲပူရရဟမရှိတော့ဘူးဆရာတော့တကယ်မလားအများကြီးပဲရှာမလို့လေကိုကြီးဟိုမှာရှိပါတယ်ချစ်ချူတန်ချစ်ချူတန်လေနေပြီးတော့မချစ်ချူတန်ရှိတာပဲဆိုတာရှိတယ်အလူကခေါ်လိုက်ပါလို့မှာဟုတ်ပါဟုတ်ပါတက်ဆက်သွားငါးလောင်ယူလိုက်တော့ပြင်းမနာပူရမှာရှာလို့ရတယ်မရဘူးလားမရမစိုးမလုပ်ပါနဲ့အမဝင်စားမပါဘူးတနခါတွေပဲလိမ့်လာလားမိတ်ဆက်ကမပါဘူးထားလိုက်ခါလာမပြမဲနဲ့ညင်းညင်းနေကြောက်ကြောက်ကြောက်ပြင်မနာဘူးတာဟောဒီဘက်ကပြင်မနာမြင့်ချင်းဆိုလာလိုက်ပြင်မရှိတယ်မလားအိုးဟမ်ဟောမှာနောက်မှာဧည့်တယ်တရားကြောင့်ကျွန်တော်အကူညီတောင်းခဲ့တယ်ကိုရှိတယ်တော့ပဲကိုလို့ရောတည်တယ်အေးကိုရှိတယ်ကိုလို့ကျွန်တော်လူလာလာခင်ဗျဟုတ်ပြီရပြီငါတော့ရတော်တော့အလူငါကြီးဟာတပိတ်လွယ်ကအလူမာကြီးကပြိကရာရှစ်ခဏခဏခဏဘောမွေငါအလူတော့ပြက်စင်းပြီတူတယ်ဘလို့လဲရုပ်ပြက်စင်းအလူတော့အလူမာမင်းဒီဝိုင်းမှာတော့ဒီလိုခွေမျိုးရှာမရအောင်ပါခမားအလူမာလဲခမားပြန်ကြည့်ဦးဖင်ရတသက်ခေါင်းမတသက်ကနေဘရသွားရှာလာတယ်ဒီလူပါလဲစောက်ပေါ်ကြီးပဲယူမြန်နေလားကြည့်ကြတော့ဟာလူပဲအိမ်ရောက်ရောက်လာတာဟုတ်ကျွန်တော်ပြည့်စည်ပါပြီဘောအိမ်ရောက်ရောက်လာတယ်ကျွန်တော်ညအိမ်ပါရောက်ပါရောက်ပါဟိုလောက်ကြအောင်လောက်ကြအောင်လောက်ကြအောင်အာလောက်ပါလောက်ပါလို့ကိုတရားစောက်ခိုင်းပါဟာဦးချောပူလာအဲနောက်ကလိုက်ငါလူတကာကျွန်တော်လူတကာပါခမရခမရဘလူမှာဖင်ပတ်တရားကြီးနော်တော်တော်ရှည်တဲ့ဖင်ဘောက်တာမရှိဘူးလားမရှိဘူးဟာမိမဖင်တော့အဲ့လိုမကြည့်ဘူးကြားလားဒါလည်းငါပဲလည်းအားလုံးအဲ့လိုနဲ့စင်ပြေရှင်ရက်ွက်တစ်ခုလုံးကျွန်မဖင်တဲ့ချမ်းနဲ့ထိတာအိန္ဒိယရတယ်ရှောက်ပါလို့ရှင်လုံးလဲ့မယ်လို့ပြောတာငါနောက်ကလိုက်ငါနောက်ကလိုက်မိုင်မိုင်ဒီလိုလားအဲဟိုကလေးကဘာလို့ဒီပါအေးပါအေးစင်းနေကဲလို့ကြောက်ဟိုကနင်းအောင်စောက်ကုန်မဆိုင်ဘူးအော်ဒီလိုမလာခိုင်းပါနဲ့ငါးနောက်ကလာဆောက်နင်းဖေကိုညင်ညင်ထားလိုက်နင်းဖေကိုညင်ညင်ထားလိုက်ဟုတ်ချက်ဒါလို့ပြင်းပြန်အောင်ဘုံတော့ပါလေရှင်လုံးလက်ရပါစို့ဗျာလက်မှာဘောလူတကာကြီးနောက်ပါလိုက်မယ်နောက်ပါလိုက်မယ်လူတကာကြီးဟာတပိတ်လဲကကျုပ်ဖင်ကြိတ်ကိုချောင်းနေတာကခင်ဗျာရှင်လုံးလက်မှာလာဖင်ကိုမျက်စောင်းထိုးနေတာလားအော်သူ့ဖင်နဲ့ကျုပ်ဖင်သူ့ဖင်ကပေါ်လာလေကျုပ်ဖင်ကိုကြည့်ဒီလိုကြည့်တာအင်ဒီရေးရလုတ်ပါအလူတကာဖင်ကိုမကြည့်ပါနဲ့အလူတကာဖင်ကအရှိရနေအသေးပုံလေးစိန်ခေါ်နေမလောက်ပါလားဟာပါကင်းစစ်ဟာခင်ဗျာအလူမနေရတရုပ်ဆောင်မှုခေါ်ထားတာကျွန်တော်တောင်းမှန်တယ်ခန့်ခန့်ညာညာတီတီတက်နာမယ်လုတ်လို့ပါကတော့ရောင်းသွားလို့ပါဗျာရောင်းလို့ပါရောင်းလို့ပါဆင်ရခေါ်လဲခေါ်သေးတယ်အကူကြီးလဲတောင်းသေးတယ်အဲ့လိုလူရှိသူရှိမကိုင်းနဲ့လေဟုတ်ကဲ့ပါခင်ဗျာကိုင်းမယ်ဆိုလဲပြောပါလို့မို့တော့ဘောလေးချွတ်ပြီးသားမို့အဲငါနောက်ကြည့်ပုံမရောက်ရဲ့ဟောပါဂျူဦးထက်တာတို့ပဲမင်းဖောင်ကြီးရနောက်မှာလို့အဆင်းကြီးပါလို့ကဲလို့ဆွဲလူကောင်မမျိုးလည်းမကြည့်ဖင်ကိုမကြည့်နဲ့ဖင်ကိုမကြည့်နဲ့ဟောဘယ်ထိုးတယ်စအလူတကာကြီးဟာတပိတ်လွယ်ကအလူမာကြီးကပြိခရကျွန်တော်ကရှင်လောင်းလက်မာလာဘန်ဖောက်မလို့ချောင်းနေရမင်းမိလွယ်ဟမ်လိုက်ကြည့်နေတာရိုးရိုးပဲလုပ်ပါတော့မမကဲလက်ကြအောင်အလူတကာကြီးဟာတပိတ်လွယ်ကအလူမာကြီးကပြိခရရှင်လောင်းလေလို့ဟောရှင်လောင်းရှင်လောင်းလေးလို့တယ်ဗျာရှင်လောင်းရှာပြီခင်ဗျာဒီနေ့တခြင်းပြီးမှလာရှင်လောင်းလို့တယ်ခုနလူတကာလည်းဟိုကိုလူမတယ်ရှင်လောင်းမရှိပဲကျွန်တော်ပဲလဲ့မှာလာရှင်လောင်းအေးရတယ်ဟုတ်ပြီရှင်ပြုတ်ပါဆိုနေမှာပဲရှင်လောင်းလို့ထည့်အောင်တော့မရပါဘူးငါတောင်းမခေါ်နဲ့ပြင်လားစင်လားတာလုတ်ပါဗျမ်းပါတာမလုတ်နဲ့လေရပြီလားကဲလာလာအလူတကာကြီးဟာတပိတ်လွယ်ကအလူမာကြီးကပြိခရာရှင်လောင်းလေးလို့လာပြီဗျာမောင်ကြီး
ta cina ruwa alu buai no, alu buai lau ni dah cuai buai lau ni dah mahu no, mana apa bapa Malaysia lau? Macam apa dia cuai yang kau punya dah la la lu, cakap si lau, si lau ni kau macam ni mati lau macam mana? Hot tak kiri ni ya, wang wang ni ni, kau ni balak gua. Eh dia ni bi kamau ni alu le. Tiri balak gua, macam di pin ni di min ni muda dah di dah la gua, senang ni gua di dah ya. Taliu, taliu, cuma ramu muda cara apa sih? Bayar muda cara. Lu oyong wa. Kau ni lu oyong wa. Kau senang ni dua senai bah, tamu mana? Senang ni dua senai sume. ขอลาได้กลายอยู่อุ้ยไอ้ยูมาอยู่เพ่บ้างน้องเดียวเย่บ้างมาไกลสเลปเลปรีอะไรที่ไม่เป็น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 อะ
给楼加了家注意上面加了 OK 没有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 念哪念哪边？哎，哪里呀？新郎那边读完的书，这个包哪能读呢？新郎别管么作业呀，都去老那读大家。是吧？哪个来没？说来着，说来着。对，新郎来呀，王叔别。对嘛，不，录这个耶。看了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 ，哎，把那路线、路码那的话呀，娘娘的。妈对不啦？你回来啦？你阿飞机，机阿。你新郎那路码那娘你的了？我保险，大理啊，新票卡咋办？是的，没有接触三百六抢你啊？干么老家吧？找我嘛的，保管来个苗。娘娘来了，哪个今天来家吧哈是老嘞新不新要干嘛是老嘞家吧对不对要是要一把路的感觉路的感觉啊这边来了路马鸡啊不给呀是老嘞路的比呀毛衣老啊比不够是老嘞我的迷路啊比迷路吧迷路来吧你那嘛先弄那路不算细节的啊你那我老太明白了 OK 哎不来给我来来来来路的感觉啊这边的啊路马的啊不得给啊先弄那路那边啊毛衣郎啊你莫嘛喇叭来家的啊今天路马一家怎么修了谁家来家路不该耶来来来来来独白外一个年那边吼独白外独白外把马拉你妈都别在那带来上爷的独白外你妈的嘎叉不了说来了说说看着我们家里我们玩一个年那边无水油里干的无水油无水油多么玩一百无水油干不干没打干没人好过爸爸也没人修干了没人好过再多么玩一个年那边无水油里干的新郎来路那边边毛衣郎啊你莫嘛这必须的这必须的不路的感觉
อลุนกาจีก็ตะเป่ยล้วยก็อลุมาจีก็ရှင်ล้องเล่โลลาบิยาหมอยีล้องก็มีหมอมาโตบวายก็ใหญ่เนี่ยเปียอูชวยยูลีก็นี่ล่ะရှင်ล้องเล่โลลาบิยาหมอยีล้องก็มีหมอมาอลุนกาจีก็มีหมอมาอลุมาจีแลมีหมอมาရှင်ล้องเล่ก็อลุมาบ่มา ရှင်လောင်းလေးကအလူမပေါ်မှာရှင်လောင်းလေးလို့လာပြီဗျာလောင်းလေးပြီတို့ဘဝိုင်းကမြေပေါ်မှာအခုရွှေရိုးလေးကနေတာရှင်လောင်းလေးကအလူမပေါ်မှာမောင်ရှင်လောင်းလေးလို့လာပြီဗျာအခုရွှေရိုးကအလူမပေါ်မှာအလူတကာကြီးကအလူမပေါ်မှာမောင်ရှင်လောင်းကတော်ပါတော့ငါတော်ပါလားအခုချက်ကုန်ပြီငါလုံးမစားကမြေ โซมล่ะลูกโซไล่ป่าวนอกแต่เซตะမျိုးเลยจ้าอ๋อลูกยาพี่ครับเนี่ยเจ้าตัวเชียงอะไรมาซ้อมตัวล่ะฮะตะชิไม่ซ้อมแล้วไม่ซ้อมหมดงาทุบออกมามะแน่เปลี่ยนมาตัดแซ่มั้ยฮะน่ะนายเลยจ่อตัวดิแกมีตาสุดิมะแน่เปลี่ยนดีปะยิดตะดีมีตาสุดิเนี่ยมะแน่เปลี่ยนดีโลเฉิงซ้อๆอยู่ล่ะแกเปลี่ยนชินแน่เลยจ้าเนาะอารมณ์ลาแกจ้าบาอารมณ์เผ่ยกอยมะแน่เปลี่ยนตัวอารมณ์โจโซยิเนี่ยเต้ตะบုတ်พี่มะแน่
我要你再见。